ก็นายบาคลีคลีนะลงตาสู่รากะลิอัญญาจีปุติเท่ทายอัญญาจีเป็นแม่ยาตัดดิผิดมะลาดีเยมะแน่เพียงฤเจ้าเยผิดปี้ตัวเรมะนี่กะเจ้าฤเยไอ้ดิเดะกะมาใส่มะก้องเสียฤจีอัญญาจีมัดทาตัดเดคลีลีกะปูบี้รอเป็นแม่มาบ่လွမ်းရတယ်မဟုတ်လားပြီးတော့လွမ်းလျရလို့လေနေထိုင်မကောင်းဖြစ်မှာပဲပူနေရတာပါတခုခုဆိုကလေးကအတွေးလုံတတ်တယ်အလွန်လဲတွေးတတ်တာကိုမျက်တွင်းလေးချောင်ကျနေတာကိုကြည့်ရင်ဘလောက်ထိအိမ်ကြီးပြက်ခဲ့ရလဲသိနေပြီပဲမညာပါနေတော့ပြီးတော့ကိုကိုကိုလည်းအရန်ကြီးမပင်ပန်းစီနေတော့လေပြောမနေဘူးဆိုတာမှန်သိပေမဲ့ပြောအောင်မဲအိတ်စီခြင်းနဲ့အိတ်မရဘူးဆိုတာမှန်သိပေမဲ့အတွေးတွေရက်ပြီးအိတ်ဖို့စူးစမ်းကြည့်စီခြင်းနဲ့ကိုနိုင်ပါကလေးဒီတညတော့ခေါင်းလေးလဲခြောက်တွေ့ပါစေမျက်လုံးလေးလဲအိတ်ပါစေ